ဒီဗီဒီယိုကတော့မိဘတွေနဲ့မိမိတို့ရဲ့ Grade 4 to 7ကလေးများ English Grammar အားနည်းနည်းရှိမရှိစစ်ကြည့်လို့ရမယ့်ဗီဒီယိုဖြစ်ပါတယ်။ကလေးငယ်တွေအင်္ဂလိပ်စာကျောင်းရတဲ့အချက်တွေထဲမှာ English Grammar ကလည်းအဓိကအချက်တစ်ခုအဖြစ်ပါဝင်နေပါတယ်။ဒါဆိုသင်ကလေးအနေနဲ့ English Grammar အားနည်းနေတာကိုဘယ်လိုသိနိုင်မလဲ။ဒီဗီဒီယိုကနေအဖြေရှာလို့ရပါတယ်။ဖော်ပြပါမိကုန်းတွေကို Grade 4 to 7တက်ရောက်နေတဲ့သင်ရဲ့ကလေးကိုဖြေခိုင်းကြည့်ပါ။ကလေးများမှန်းစာယူဖြေဖို့နဲ့မသိတဲ့အကြောင်းဒီတိုင်းထားဖို့လည်းပြောထားပေးပါ။ဒါမှကလေးရဲ့ result ကိုအမှန်တိုင်းသိရှိမှာဖြစ်ပါတယ်။အဖြေကိုတော့ video ရဲ့နောက်ပိုင်းမှာဖော်ပြပေးမှာဖြစ်ပါတယ်။ဒါဆိုရင်မေးခွန်း10ခုကိုစဖြေကြည့်ရအောငမေးခွန်း10ခုလုံးဖြေပြီးပြီဆိုရင်တော့အဖြေတက်ကြည့်ကြရအောင်အဖြေတက်ကြည့်တဲ့အခါ Grade 4 to 5ကလေးအနေနဲ့အဖြေကုန်မှန်တယ်ဆိုရင်တော့ English Grammar မှာစိတ်ဝင်စရာလုံးဝမလိုတော့ပါဘူးအဖြေကုန်မှန်တဲ့ Grade 6 to 7ကလေးတွေကတော့သူ့ level တော့မဟုတ်ပေနဲ့ English Grammar ပိုင်းမှာအထိုက်လျောက်ရတယ်လို့ဆိုနိုင်ပါတယ်တကယ်တည်းလေးကြကြသိကြရင်တော့ Unique English Training နေပြီးတော့သင်တန်းကျောင်းမှာခမဲ့လာစစ်ကြည့်လို့ရပါတယ်။ဖြေမှန်မသိရင်လည်းအားငယ်စရာမလိုပါဘူး။သင်တော်တဲ့သင်တန်းဆရာစာရည်စီမှာအချိန်တစ်ခုပေးပြီးတော့စနစ်တကျသင်ယူနိုင်ပါတယ်။သင်တန်းကျောင်းအနေနဲ့လည်းယခုလာမယ့်ဇွန်လ22ရက်နေ့မှာ English Grammar for Young Learner Class ကိုကျောင်းချိန်လို့ဖွင့်လှစ်ပေးထားပါတယ်။သင်တန်းချိန်သင်တန်းနှုန်းတာစာရည်အတွက်လည်း Unique English Training Facebook Page မှာတင်ထားပြီးဖြစ်လို့ဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်။